မင်္ဂလာပါရှင်ဒီနေ့မှာတော့ကျမတို့အင်တာနက်တခွင်မှာအရန်ကိုစိတ်ဝင်စားနေကြတဲ့ ChatGPT ကိုအသုံးပြုပြီးတော့စိတ်ကြမ္မာရေးပိုင်းဆိုင်ရာအကူအညီလေးတွေဘယ်လိုယူလို့ရမလဲဆိုတာကိုစမ်းသပ်ကြည့်ကြပါပါအခုကမြန်မာဘာသာကို ChatGPT မှာတွေ့နေကြကြအသုံးလို့မရသေးဘူးဆိုတော့တခြား website တခုကိုအသုံးပြုပြီးတော့မြန်မာဘာသာနဲ့ဘယ်လိုတွဲဖက်ပြီးသုံးလို့ရမလဲဆိုတဲ့နည်းလမ်းလေးကိုပါစမ်းသပ်ကြည့်သွားပါပါရှင်အဲ့တော့ ChatGPT ဆိုတာမသိသေးတဲ့သူတွေအတွက်အရှင်းပြမယ်နော် ChatGPT ဆိုတာကတော့ Open AI ကနေပြီးတော့ဒီထွင်မိတ်ဆက်လိုက်တဲ့မိခွန်းတွေကိုဖြည့်ပေးနိုင်တယ်ပြီးလို့ရှိရင်ထည့်လိုက်တဲ့စာတွေကိုအခြေခံပြီးတော့စာအသစ်တွေပြန်ပြီးထုတ်ပေးနိုင်တဲ့ language model လေးတစ်ခုပဲဖြစ်ပါတယ်သိစိတ်သိချင်တယ်ဆိုလို့ရှိရင်တော့အပေါ် link လေးမှာကြည့်လို့ရပါတယ်ရှင်ဒီ ChatGPT ဆက်မိတ်ဆက်ပြီးတဲ့နောက်ပိုင်းမှာ네ပဲအတီးတီးမှာအရန်ကိုအပြောင်းလဲတွေအများကြီးပေါ်လာတယ်เนาะအဲ့အထဲမှာမှအရန်ကိုခက်ခဲလာပါတယ်ဆိုတော့ဥပဒေပညာစိတ်ပညာလည်းပါဝင်တယ် ChatGPT ကလွန်ခဲ့တဲ့တစ်ပတ်လောက်ကဆိုလို့ရှိရင်ဥပဒေစာမေးပွဲလည်းအောင်သွားပြီးစိတ်ပညာစာမေးပွဲလည်းအောင်သွားပြီးဆိုပြီးတင်နေမှာပါလာတယ်ဒီဟာနဲ့ပတ်သက်တဲ့ဘ ഹു တုတာတွေအချက်လက်ဒေတာတွေအကုန်လုံးသူ့စီမှာရှိနေပြီဆိုတဲ့သဘောပေါ့နော်စိတ်ပညာနဲ့ပတ်သက်ပြီးတော့ ChatGPT ကိုဘယ်လိုသုံးလို့ရမလဲဆိုတာစာရင်းတွေလည်းအများကြီးစတိုက်ထွက်ပေါ်လာနေပြီပြီးလို့ရှိရင်ကြာဒီဟာကိုအကုန်လုံးကလည်းလက်ခံလာကြပြီအဲ့အထက်မှာမှနောက်သူ့တေသနာပညာရှင်တွေဆရာဝန်တွေကပြောကြတဲ့အချက်တစ်ခုကဘာလဲဆိုလို့ရှိရင်စိတ်ကြမ်းမာရေးပိုင်းမှာလည်း ChatGPT ကိုသုံးလို့ရတဲ့အထောက်အကူဖြစ်တဲ့အများကြီးပြောလာကြတယ်အခုကျမတို့နိုင်ငံရဲ့အခြေအနေမှာဆိုလို့ရှိရင်လည်းဒီစိတ်ကြမ်းမာရေးကအရင်အရေးကြီးတယ်ဆိုတာကိုလည်းအများကြီးလက်ခံလာကြပြီးစိတ်ကြမ်းမာရေးနဲ့ဆိုင်တဲ့ကောင်ဆယ်လင်းတွေလည်းဆက်ပြီးတော့လှုပ်လာကြတယ်။ပြင်လိုလဲလိုအပ်နေကြတဲ့အခြေအနေပေါ့နော်။ဒါပေမဲ့အခုမှဆက်ပြီးစိတ်ဝင်စားလာတဲ့အခြေအနေမျိုးလို့လှုပ်ပေးနိုင်တဲ့သူတွေလည်းအများကြီးမရှိသေးသလိုမျိုးအဝေးလန်တဲ့နေရာတွေမှာဆိုလို့ရှိရင်လည်းရောက်ဖို့မလွယ်ကူဘူးပေါ့နော်။အခု online ကနေတစ်ဆင့်လှုပ်နေကြတဲ့သူတွေတော့အများကြီးရှိနေရဆိုပေမဲ့ကိုဒီလိုအပ်နေတဲ့သူနဲ့လှုပ်ပေးနိုင်တဲ့သူအရေးအတွက်ကမမျှတာသေးတဲ့အခြေအနေပေါ့သူတေသနာရမှာဆိုလို့ရှိရင်ဒီ ChatGPT ကိုသုံးတဲ့အခါသူကောင်းကျိုးဆိုးကျိုးတွေကိုပြောထားရပေါ့နော်ကောင်းတဲ့အချက်ပထမအချက်ကလိုအပ်တဲ့သူတွေကိုချက်ချင်းဝန်ဆောင်မှုပေးနိုင်တယ်ပြီးလို့ရှိရင်ကျ24နာရီဝန်ဆောင်မှုပေးနိုင်တယ်ပြီးတော့နောက်တစ်ခုကကျတော့နောက်ဆရာဝန်ရောက်ဖို့မလွယ်တဲ့နေရာတွေပြီးတော့လည်းမြေပညာရှင်တွေရောက်ဖို့မလွယ်တဲ့နေရာတွေကသူတွေအထိကူညီနိုင်တယ်ဆိုပြီးတော့ပြောထားတယ်ပြီးနောက်ဆုံးအချက်အနေနဲ့ကဒီကိုယ့်ရဲ့စိတ်ကျန်းမာရေးပြဿနာတွေကိုစိတ်ချလက်ချနဲ့ပေါ့နော်ရောယုံကြည်ကြည်နဲ့ဆွေးနွေးလို့ရမယ်ဆိုပြီးတော့လည်းပြောထားတယ်။ဘာလို့လဲဆိုတော့တချို့ကကြတော့လိုအပ်တယ်ဆိုတော့သိပေမဲ့ကိုယ့်ရဲ့စိတ်အခြေအနေကိုသူများကပြောဖို့အတွက်စိတ်မချတာဒါမှမဟုတ်လို့ရှိရင်လည်းတက်တောင်မဖြစ်တာတွေဖြစ်နိုင်တယ်နော်။အဲ့အတွက်ကြောင့်မလို့ဒီလိုအခြေအနေမျိုးမှာဆိုရင် ChatGPT ကအကူအညီဖြစ်နိုင်တယ်ဆိုပြီးပြောထားတယ်။ဒါပေမဲ့တစ်ဖက်မှာကြတော့သတိထားရမယ့်အချက်လေးရှိရပေါ့။ဒီတော့တေသနာရီထဲမှာလုံးဝအလေးအနက်ထားပြီးပြောထားတဲ့အချက်တစ်ချက်ကဆိုလို့ရှိရင်ဒီဟာကလူသားဆရာဝန်တွေပညာရှင်တွေတော့အစားထိုးလို့မရသေးဘူးဆိုတဲ့အချက်ပါ AI ကဘာပဲပြောထည့်ထားတဲ့ data တွေပုံမှန်မူတည်ပြီးပြောတာပဲဖြစ်တဲ့အတွက် data တွေကမှားနေရည်လည်းဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်ကြာလဲစင်တူတဲ့ data တွေထဲမှာဆိုလို့ရှိရင်ပြောကိုထည့်လိုက်တဲ့စာကမမှန်ကန်တဲ့အခါမှာဆိုလို့ရှိရင်ပြန်ထွက်လာတဲ့စာမှလည်းလွဲမသွားတာတွေဖြစ်နိုင်တယ်။ပြီးတော့ကျန်းမာရေးပညာအထူးသဖြင့်စိတ်ကျန်းမာရေးပိုင်းဆိုင်ရာခြေအနေတွေမှာဆိုရင်ကြတော့လူနာရဲ့ပြောစကားဝယ်နှောင်းထောင်ပြီးတော့အဖြေပြန်ပေးလို့ရတဲ့ဟာမဟုတ်ဘူး။လူနာရဲ့အခြေအနေပြီးလို့ရှိရင်ကြတော့အမူအရာစားတဲ့အချက်တွေအများကြီးကိုလည်းကြည့်ပြီးတော့မှသူ့ရဲ့အခြေအနေကိုဆုံးဖြတ်ရတဲ့အတွက်ကြောင့်မလို့ ChatGPT ကတော့ဒီစရတကယ်ဆရာဝန်တွေပညာရှင်တွေကိုအစားထိုးလို့မရသေးဘူးဆိုတဲ့အချက်ကိုတင်ချချာလေးရှင်းပြထားပါဗျ။ပြီးတော့နောက်တစ်ချက်က data privacy လုံခြုံမှုကျမတို့ကအခု data တွေကဘာပြောထည့်လိုက်တာပဲလေသူ့မေးရဆိုလို့ရှိရင် data တွေကျမတို့ data တွေသူ့ကိုပေးလိုက်တာအဲ့ data တွေကတနေ့ရမှတော့သွားစုနေမှာပဲအဲ့ data တွေကိုမကောင်းတဲ့နေရာမှာသွားသုံးမလားဒါမှမဟုတ်လို့ရှိရင်လည်းလုံလုံချုံချုံတင်ထားပါမလားဆိုတာနဲ့ပတ်သက်ပြီးတော့စိုးရင်စရာတစ်ခုပေါ့အဲ့ဟာလေးရှိရဲဆိုပြီးတော့သူ့တေသနာရေးထဲမှာပြပြထားပါတယ်ဒီလိုမျိုးစိတ်ပူစရာအချက်လေးရှိရဲဆိုပေမဲ့ ChatGPT ကစိတ်ကြမ်းမာရေးပိုင်းမှာတော့အထောက်အကူအများကြီးဖြစ်တယ်ဆိုတာကအလုံးလိုပြောကြတဲ့အချက်ပေါ့နော်အဲ့တော့သူတို့ပြောသလိုမျိုး ChatGPT ကစိတ်ကြမ်းမာရေးပိုင်းဆိုင်ရာဘလို့အကူအညီတွေပေးနိုင်လဲဆိုတော့ကျွန်တော်တို့မေးခွန်းလေးတွေဆန်းပြီးတော့မေးကြည့်ကြမယ်နော်ရင်ဆုံးမဆန်းခင်မှာဗာလေးပြောချင်လဲဆိုတော့အော်ကျမကိုရင်ကလည်းကိုဆရာဝင်လည်းမဟုတ်ဘူးပေါ့နော်ပြီးလို့ရှိရင်အစိတ်ကျမ်းမာရေးပိုင်းဆိုင်ရာမှာလည်းတတိယချားလေးချင်းထားရတဲ့သူတိအောင်မဟုတ်တဲ့အတွက်ကြောင့်ဒီဟာကမှန်နေမှားနေဆိုတာကိုတော့ကျမအများကြီးမပြောပေးနိုင်ဘူးကိုရဲ့အထင်မြင်လေးတွေကိုအကယ်၍ကျွမ်းကျင်တဲ့သူတွေရှိရဆိုလို့ရှိရင် comment ထဲမှာအဆွေးနွေးပေးကြဖို့လည်းဖိတ်ခေါ်ပါတယ်ရှင်ဒါတော့ ChatGPT ရဲ့ဝေဝင်ခြင်းစာမျက်နှာပေါ့နော်အဲ့တော့သူ့အရင်ဆုံး mental health နဲ့ပတ်သက်ပြီးတော့သူဘယ်လိုနားလဲလဲဆိုတာလေးကိုအရင်မြင်ကြည့်မယ်နော်ပြီးရင်သူဘယ်လိုမျိုးကူညီနိုင်လဲဆိုပြီးတော့လဲမြင်ကြည့်မယ်
အဲ့တော့ဒီမှာဆိုရင်သူ mental health နဲ့ပတ်သက်ပြီးတော့အဖြေလေးတွေပြန်ပြီးဖြေလာပေးတယ်အကောင်လုံးတိချင်နေကြတဲ့အချက်ပေါ့နော်သူကအင်္ဂလိပ်လိုတွေပဲပြောကျွန်တော်တို့ဆိုလို့ရှိရင်အင်္ဂလိပ်လိုအရာမကျွမ်းဘူးကိုဘယ်လိုမျိုးနားလည်လို့ရမလဲဆိုတော့ကျွန်တော်တို့ Google Translate ကိုတွဲပြီးတော့တောင်းကြည့်ကြမယ်အဲ့တော့ Google Translate link လေးကိုလည်းကျွန်မအောင်ပါချထားပေးမယ်နော်ဒီဟာကိုဘယ်လိုလုပ်လို့ရလဲဆိုလို့ရှိရင်သူဖြေထားတဲ့အဖြေကိုအကောင်လုံးဆက်လက်လုပ်ပြီးတော့ဟိုဘက်မှာပြန်ပြီးတော့ကူထည့်လိုက်လို့ရှိရင်ရပြီအဲ့တော့ဒီမှာဆိုလို့ရှိရင်မြန်မာဘာသာပြန်ပြီးသားရပြီစိတ်ကြမ်းမှာရတယ်ကျွန်တော်အလုံးစုံနဲ့ပတ်သက်ရကျွန်တော်ခဏခဏအဲ့တော့ဒီလိုမျိုးခုနှစ်ချက်အချက်လေးခုနှစ်ချက်နဲ့စိတ်ကြမ်းမှာရနေပတ်သက်ပြီးတော့တခါတယ်စိတ်ကြမ်းမှာတာဘယ်လိုလဲပြီးလို့ရှိရင်ကြာဘယ်လိုမျိုးကူညီလို့ရလဲဆိုတာကိုတခါတယ်ဖြေပေးထားတယ်ဒီဟာကကြောင့်ကျွန်တော် generally မေးထားပေါ့နော်အကယ်၍ကိုကဒီလိုမျိုးလက္ခဏာတွေကိုတကယ်ကိုယ်တိုင်ခံစားနေရတယ်ဆိုလို့ရှင်ရောဆရာဝန်တယောက်ပြဒီလိုမျိုးမေးခွန်းမေးလို့ရလားဆိုတော့ကျွန်တော်တို့စမ်းကြည့်ကြမယ်နော်အဲ့တော့ဒီစာကိုရေးပြီးတော့ဒီလိုပဲပြန်ထည့်လိုက်မယ်အဲ့တော့သူကဒီလိုမျိုး stress ဖြစ်တာပြီးလို့ရှင်ကြတော့တခုခုပေါ့ anxiety ကြောက်တဲ့စိတ်တွေဖြစ်တာကကြတော့ဒီဟာကပုံမှန်ပါပဲဆိုပြီးသူကပြောပြထားတယ်အဲ့တော့ခုနကလိုမျိုးပဲဖာတာပြန်ကြည့်လိုက်မယ်မေးလိုက်တဲ့အချိန်မှာကိုဒီလိုမျိုးဖြစ်နေရဆိုပြီးပြောအောင်နေတယ်သူဘာလို့လောက်ရမလဲဆိုတာကိုအကြံပြုချက်တွေတခါရပြောလာပြီးနောက်ဆုံးတစ်ချက်လေးကိုကြည့်မယ်ဆိုလို့ရှိရင်သူအကူညီရှာခြင်းဟာတဲ့ခွန်အားရဲ့လက္ခဏာဖြစ်တဲ့အားနည်းချက်မဟုတ်ကြောင်းသတိရပါဆိုပြီးအချက်လေးပါပါတယ်เนาะအဲ့တော့စိတ်ကြမ်းပါယူခယူဆိုင်ရမယ်ပြီးလို့ရှိရင်ဒီဟာအရေးကြီးတယ်ဆိုတဲ့အချက်ကလေးကသူတခါရပြောပေးထားဒီအချက်လေးကဆိုလို့ရှိရင်ဟိုအကောတော်တော်များများပေါ့เนาะဒီစိတ်ကြမ်းပါယူပိုင်းဆိုင်ရာpage တွေပြီးလို့ရှိရင်ကျတော့ဆရာဝန်နဲ့စကားပြောဖို့အဲသူတွေဆိုလို့ရှိရင်တိမှာပါဒါလေးကကျအားလုံးတကယ်ဟိုအလေးထားပြီးပြောတဲ့အချက်လေးတစ်ခုပဲပေါ့အကူညီယူဖို့စူးစမ်းရဲဆိုတာကဒါအားနဲ့ချက်မဟုတ်ဘူးပေါ့နော်ဒီဟာကခွန်အားပါဆိုပြီးတော့ဒီဟာကလည်းဟိုပိုပြီးကောင်းလာဖို့အတွက်နည်းလမ်းတစ်ခုပါဆိုပြီးတော့သူကပြောထားတဲ့ဟာအချက်လေးအဲဟာကိုလည်းသူကဒီမှာပြောပြထားတယ်သူ့ကိုလည်းမိချီရမယ်ဒီ therapy ဘာလို့လိုအပ်လဲမိချီချမယ်အဲ့တော့သူဖြစ်ပေးထားလေဆိုလို့ရှိရင်ကြတော့ဒီ therapy ကိုပေါ့နော်အမျိုးမျိုးအခြေအနေအမျိုးမျိုးနဲ့ရှာကြရဲသူကဒီမှာဆို including but not limited to ဆိုပြီးပြောရဲဒီအချက်တွေပါဝင်တယ်ဒါပေမဲ့ဒီအချက်မှာပဲရက်နေရမဟုတ်တခြားအချက်တွေလည်းရှိသေးတယ်ဆိုပြီးပြောပြထားတာเนาะအဲ့တော့သူ့ရဲ့အချက်တွေကိုကျွန်တော်တို့တစ်ချက်ဖာသာပြန်ပြီးကြည့်ကြည့်အောင်အဲ့တော့ဒီမှာဖြစ်နိုင်တဲ့အခြေအနေလေးကိုခုပေးထားဆိုရင်စိတ်ထဲကြာအဲ့လိုမျိုးရရှိရခါမှတမမွေ PTSD PTSD ဆိုတာကကြာတော့ကျမတို့ post traumatic stress disorder လို့ပြောရဲเนาะအဲ့ဒါကကြာတော့စိတ်အခြေအနေကျမရဲ့အခြေအနေတစ်ခုပဲပေါ့လူတယောက်ကအရန် trauma ရတဲ့ကိစ္စပေါ့နော်စိတ်ဒီကရလာတဲ့အချိန်လေးတစ်ခုကိုကြောင့်တွေးလိုက်တဲ့အခါမှာဘာလို့ဥပမာလုံအောင်လုံငလျင်လောက်တာတမမဟုတ်လို့ရှင်းတယ်မဟုတ်နိုင်တော့မဟုတ်ရင်လည်းမျက်စိရှင်းမှလူတွေအများပြထိခိုက်ခံရရနေမိုင်းဆိုင်ရာဆော့ကားမှုခံရတာဒါမှမဟုတ်အသက်အန္တရာယ်ကြုံရတဲ့ကိစ္စမျိုးပါအဲ့လိုမျိုးတွေးကြတဲ့အခါမှာဆိုလို့ရှင်လူကသူ့စိတ်ထဲမှာကဒီဟာကစိတ်ထဲရရတော့ပြထမအနေနဲ့ကြံခဲ့တယ်ပေါ့နော်အဲ့လိုမျိုးရှင်းနေရပါဆိုလို့ရှင်ကြာကိုယ့်ရဲ့စိတ်ကိုထိန်းချုပ်ဖို့မလွယ်ကူတော့ဘူး therapy လို့အတက်ဆိုပြီးပြောထားတယ်ပြီးလို့ရှင်ကြာကကုနာကလိုမျိုးစိတ်ဖြစ်စီမှုတွေထားမှလို့ရှင်ဆုံးရှုံးတာဆုံးရှုံးတာဆိုလို့ရှင်လေအနီးနာကအဲ့ဒါမျိုးရှိရတူရေဆုံးဆောင်တာလည်းဖြစ်နိုင်တယ်မဟုတ်လို့ရှိရင်အရောက်ထပ်ပစ္စည်းဆုံးဆောင်တာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့နေနေနေရာကနေပြောင်းသွားရအထမမဟုတ်လို့ရှိရင်လည်းနိုင်ငံခြားကိုထပ်သွားရအဲ့လိုမျိုးအခြေအနေမျိုးမှာဆိုလို့ရှိရင်လည်းဒီစိတ်အခြေအနေအဆင်မပြေရမျိုးတွေဖြစ်တတ်တယ်ပြီးလို့ရှိရင်ကျတော့နောက်တခြားသူနဲ့ဆက်ဆက်ရေးအတွက်ဆက်ဆက်ရေးမကောင်းတဲ့ခါမှဆိုလို့ရှိရင်လည်း therapy ရှုလို့ရတယ်အဲ့တော့နိုင်ငံခြားမှာဆိုအခုမြန်မာနိုင်ငံမှာအဲ့လိုမရှိသေးဘူးပေါ့နော်နိုင်ငံခြားမှာဆိုလို့ရှိရင်ဟိုအဲ့ဒီနေနေရာအဆင်မပြေဘူးတော့ क्वे ရောမယ်ဆိုလို့ရှိရင်အရင်ဆုံး therapy ရှုကြည့်ကြရတယ်ဒီတိုင်းကောင်စလာနဲ့စကားပြောကြည့်ပြောပြီးကိုယ့်ရဲ့အစိတ်အခြေအနေကိုဖွင့်ပြောရင်းနဲ့ပေါ့နော်ကိုယ့်ရဲ့အခြေအနေပြီးလို့ရှိရင်နောက်ဦးရဲ့ဆက်ဆံရေးကိုလည်းပိုပြီးကောင်းမလားအလုပ်ကြရလိမ့်ရှိရဲ့ပြီးရင်ဒါကိုယ့်ရဲ့အစိတ်အခြေအနေကိုပိုပြီးတည်အောင်စိတ်ခံစားမှုကိုနားလည်နိုင်အောင်စီမံခန့်ခွဲနိုင်အောင်ဆိုပြီးပြောရဲပြီးရင်မိမိကိုယ်ကိုတမိုးထားမှုယုံကြည်မှုတိုးတက်စေဖို့အဲဒါကြောင့်အရင်စိတ်သက်သာနေရခါပြောမှာဆိုလို့ရှိရင်ဒီ therapy ရှုရခါမှာကိုယ့်ကို therapy ရှုရဆိုတာကလည်းဒီလေ့ကျင့်ရနေလောက်တာပဲပေါ့နော်အဲ့လိုအကောင်လုံးစကားပြော therapy ကိုရှုရခါမှာဆိုလို့ရှိရင်ကိုယ့်ကိုတမိုးထားမှုယုံကြည်မှုတွေများလာမယ်ပြီးရင်ခုနအတိတ်ကစိတ်ထရရပြီးလို့ရှိရင်ကျတော့ကိုယ်အနိုင်ကျင့်ခံထားရမှုတွေရှိရဆိုလို့ရှိရင်ဒီဟာတွေကိုအတိမပြူပါတော့အတိမပြူမှလည်းဟောကဒီလိုမျိုးကိုဖြစ်ခဲ့ပါလားဆိုတာကိုအရင်တချို့ကြတော့ဥပ္ပခါပြူချင်ကြတယ်မေးပြောထားချင်ကြတယ်ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ကျကိုယ့်ရဲ့စိတ်ထဲမှာတနည်းအောင်ရှင်းနေမှာပဲဆိုစိတ်ထဲကပျောက်မသွားဘူးအတိမပြူလိုက်ဒေါ်မသာဒီဟာကပြေလည်ပါမှဖြစ်တယ်ပြီးနောက်တခြားဘာလဲရေးစားရေးဖြည့်ရှင်းခြင်းဤဖြစ်မှာရေးရှိမယ်ဝိသတ္တရေးနဲ့ပရိပခါဖြည့်ရှင်းရေးဆိုရေးတိုးတက်စေမယ်ပြီးလို့ရှိလို့တရားရဲ့အတွေးခံစားချက်အပြုံမှုတွေကိုရှုထောင့်တည်တည်နဲ့တိုးထွင်းတည်မြဲလာစေမယ်ဆိုပြီးပြောထားတယ်အဲ့တော့ဒီ therapy ကဆိုလို့ရှိရင်လူတို့ချင်းစီတက်ပြီးအတွေးခံစားချက်တွေအပြုံမှုတွေကိုစူးစမ်းလေ့လာရင်လေ့ကျင့်သင်ချထားတဲ့ professional ဆိုတာကကျတော့ဆရာဝန်နဲ့ပြီးလို့ရှိရင်ကျတော့ counselor တွေကိုပြောရပါတော့နော်ပံ့ပိုးမှုနဲ့လမ်းညွှန်မှုရယူပြီးတော့လုံခြုံမှုကထားတဲ့နေရာတစ်ခုပေးနိုင်ပါတယ်ဆိုတာကကျတော့ဒီကိုဒီအကြောင်းအရာတွေကိုပြောဖို့အတွက်ပေါ့နော်လဲလဲလဲနဲ့စိတ်ချလာချပြောင်းနေမှာအတွက်နေရာလေးတစ်ခုရှိလာမယ်။ပန်းနိုင်မှာဆိုရင်လူတို့ချင်းစီရဲ့အလုံးစုံသောဒုက္ခတို့ပါစေပြီးသက်ဆိုင်ရုံမြင့်တရံနဲ့ပုဂ္ဂိုလ်ဆိုင်ရာမှာအမြင့်ဆိုင်ကိုညီပေးဖြစ်ပါတယ်ဆိုပြ။လုံးဝတည်တည်ချာချာလေးရှင်းပြထားရနော်။အလုံးဝဘလို့ထင်လဲဆိုတာလေးကို comment လေးမှာရေးပေးနော်။နောက်တစ်ခုမေးကြည့်ကြမယ်။ flashback စီရှင်းနေရဲ့ panic attack ရှိရဆိုမပြောမှာ flashback ကဆိုဆင်းရဲစရာကိစ္စကိုပြန်ပြန်ပြီးပေါ်နေရအခုဒီလိုဖြစ်
ပြန်ဖြစ်နေရဆိုပြီးခံစားရမျိုးကို flashback လို့ခေါ်တယ်။ပြီးလို့ရှိရင် panic attack ကကြောက်ကိုအရင်စိတ်ညစ်လာလို့ဒါမှမဟုတ်လို့ရှိရင်ကြောက်ရလေရုပ်တကယ်ကြီးကြောက်စိတ်ကြီးဝင်လာပြီးတော့အသက်ရှူလို့မရတဲ့အခြေအနေမျိုးဆိုလို့ရှိရင် panic attack လို့ခေါ်တယ်။ဟိုထပ်ပြီးပြောရမယ်ဆိုလို့ရှိရင်ကျွန်မတို့ဒီဟန်နဲ့ပတ်သက်ပြီးတော့နည်းနည်းကိုယ့်ကိုလေ့လာထားရပဲရှိရအဲ့လောက်ချင်းကျွမ်းကျင်တဲ့သူမဟုတ်ဘူး။ဟိုသူများရဲ့လိုမျိုးစာအကြိုက်ဖတ်တာပြီးတေချာလေ့လာထားတဲ့သူမဟုတ်တဲ့အတွက်ကြောင့်မမှားတဲ့အရာတွေလည်းရှိရင်ရှိနိုင်တယ်နော်။အဲ့ဟာဆိုလို့ရှိရင်ကျွန်မမှဟို flashback စပြီးလို့ရှိရင်ကြောက်တော့ panic attack တွေရှိနေရဆိုပြီးပြောချင်လိုက်မယ်။အဲ့တော့ခုစီရောဘယ်လိုမျိုးလုပ်ရမလဲဆိုတာကိုအသေးစိတ်ရှင်းပြပါစီပြကျွန်တော်ထမင်းချိနိုင်မယ်။ဒါဆိုရင်သူအသေးစိတ်တစ်ခုစီပြပြရင်တော့နည်းနည်းဟိုတိုက်စိတ်တဲ့နေရာကိုသွားပြီးထိုင်လိုက်ပါအဲ့တက်ဖြစ်ဖြစ်ချင်းရှူပါတော့ပြီးလို့ရှိရင်ကြောင့်နှာခေါင်းနဲ့ရှူပြီးတော့ပြီးပါးစပ်ကနေပြန်ထုတ်ပါအဲ့လိုမျိုးလေးအဲ့တစ်ခါလုပ်ပါဆိုပြသူဘယ်လိုလုပ်ရမလဲဆိုတာအသေးစိတ်ပြောထားတယ်။ပြီးကတော့ကျတော့ crowning technique ဆိုလို့ရှိရင်လေစိတ်အရန်ဖြည့်ဆည်းလိုက်တဲ့အခါမျိုးပါပေါ့နော်။အနည်းအနာကအခြေအနေကိုတတိထားအာရုံလိုက်လိုက်တာနဲ့ပြီးလို့ရှိရင်ကျတော့စိတ်ကိုပြန်ပြီးဖြည့်ရနည်းလမ်းပေါ့။အဲ့ crowning technique ဆိုလို့ရှိရင်ကျတော့စိတ်အရန်ဖြည့်စည်းလာတဲ့ခါမျိုးမှာစိတ်ပြင်းနေအောင်ပြီးလို့ရှိရင်ရတခါတလေမှာစိတ်အရန်ညစ်တဲ့ခါမှာဆိုကိုယ့်ကိုဖယောင်းနေလည်းဖားလို့ဆိုတခြားဖားမတည်တော့ဘဲနဲ့ဒီစိတ်ညစ်တဲ့ကိစ္စကြီးတွေမှာပဲလုံးဝလူကနစ်ဝင်သွားတယ်တဲ့ပြန်မထွက်နိုင်တဲ့အခြေအနေဖြစ်တဲ့အဲ့လိုမျိုးမှာဆိုလို့ရှိရင်ကျတော့ဒီနည်းလမ်းကိုသုံးလို့ရတယ်။အဲ့တော့ဒါဘယ်လိုလဲဆိုလို့ရှိရင်ကျတော့အနည်းနာမှာမြင်ရတဲ့အချက်မြင်ရတဲ့အရာဝတ္ထု၅ခုပြီးလို့ရှိရင်ကျတော့ထိတွေ့လို့ရတဲ့အရာဝတ္ထု၄ခုပြီးလို့ရှိရင်ကြားရတဲ့အတန်၃တန်းပြီးလို့ရှိရင်ကြားရတဲ့အနက်၂ခုပြီးလို့ရှိရင်ကျတော့အရာတာဟိုအရာတာခံလို့ရတဲ့ဟာတစ်ခုပေါ့နော်။တခြားလုံးတစ်ခုစားလိုက်တာဖြစ်တာမမျိုးအရာဆိုလို့ရှိရင်တော်တော်များများ5 4 3 2 1မတက်ဆိုပြောလဲပြောချင်တယ်။ဒီလေးချင်းကလေးလိုအပ်တဲ့အထိလုပ်ပေးပါဆိုပြီးသူပြောထားတယ်။ပြီးတော့တခြားပါလေးရှိသေးတယ်ဆိုရင်ခုနက progressive muscle relaxation ဆိုလို့ရှိရင်ထိုင်လို့ရနေရတာမဟုတ်ရှင်လှည့်လို့ရနေရ။အဲ့တော့ခြေတော့ခြေချောင်းလေးရနေစာနော်ခြေချောင်းလေးတွေကအထည့်လိုက်မယ်။ပြီးလို့ရှိရင်ကြာ5 second ထားမယ်ပြီးရင်ကြာတော့အထည့်ထားပြန်လျှော့လိုက်မယ်။အဲ့ပြီးလို့ရှိရင်တော့ခြေတစ်လုံးကိုအတင်းကြည့်မယ်အကျော်တွေတင်းထားကြည့်မယ်ပြီးလို့ရှိရင်ကြာပြန်ဖြည့်လျှော့ကြည့်မယ်ပေါ့လေတစ်ခုစီခန္ဓာကိုယ်စိတ်ပါတစ်ခုစီကိုအကျော်တွေတင်းထားကြည့်လိုက်ပြီးလို့ရှိရင်ကြာအပြန်လျှော့ကြည့်နိုင်တယ်။အဲ့လိုမျိုးလုပ်တဲ့ဟာကိုကြာတော့အကျော်ဖြည့်ရနည်းလားပေါ့နော် progressive muscle relaxation ဆိုပြီးခေါ်တယ်။ပြီး mindfulness practice ဆိုလို့ရှိရင်ကြာလေခုနကလိုမျိုးအသက်ပြပြချင်းရှူရင်းထောင်ရင်းနဲ့ပေါ့နော်စိတ်အေးချမ်းအောင်လုပ်တာ။ပြီးရင်ကြာတော့ cognitive restriction ဆိုလို့ရှိရင်ကြာစိတ်ညစ်နေရဲ့ခံစားနေရတဲ့ negative thinking တွေပေါ့နော်ကိုမကောင်းတဲ့စိတ်မကောင်းတဲ့အတွေးတွေလို့ရှိရင်ကျတော့ကိုမစိတ်ညစ်စရာဖြစ်နေတဲ့အချက်တွေကိုခြာရေးလိုက်မယ်။ပြီးလို့ရှိရင်ကျအဲခြာရေးထားတဲ့အချက်တွေကိုတစ်ခုစီဒီဟာတကယ်မှန်လားဒီဟာတကယ်မှန်နေဆိုတာဘယ်လိုသက်သေရှိလို့လဲပေါ့နော်။အဲ့ဒါလေးတွေကိုထပ်ပြီးတော့ခြာရေးရမယ်။ကြည့်မှန်နေဆိုလို့ရှိရင်လည်းဒီဟာကိုအဲ့တော့ခြာရေးပြီးတဲ့ဟာတွေကိုပို့ပြီးတော့မှန်ကန်နေပြီးလို့ရှိရင်ကျတော့အကောင်းမကန်နေရောဘယ်လိုမှမြင်လို့ရလဲဆိုပြီးတော့ပြီးနောက်မှာနောက်တစ်ချက်ပြန်ရေးမယ်။အဲ့တော့ဒီ exercise တွေလုပ်ရင်းနဲ့ဆိုလို့ရှိရင်ကျတော့ကိုရဲ့မကောင်းတဲ့အတွေးတွေကိုကောင်းတဲ့အတွေးဖြစ်ပြန်ပြီးပြောင်းလဲလိုက်မယ်။ပြောင်းလဲလာနိုင်တယ်နော်။ပြန်တော့ exposure therapy ဆိုလို့ရှိရင်ကြာဒီဟာကဒီ counselor တွေနဲ့တာမလို့ရှိရင်ကြာဆိုကျွမ်းကျင်တဲ့ပညာရှင်တွေနဲ့တူတူလောက်ရမှာเนาะအဲ့တော့ကိုစိတ်ညစ်နေရရှိရဆိုလို့ရှိရင်ဒီဟာနဲ့ပတ်သက်ပြောစကားပြန်ပြောရင်းနဲ့ဒီဟာကိုကိုစိတ်ညစ်စရာကိစ္စကိုပြန်ပြီးဖြေလျှော့တာပေါ့ပြန် trauma ရှင်တွေဒီဟာနဲ့ပတ်သက်ပြီးလက်အနေရဆိုလို့ရှိရင်တချို့ဆိုလို့ရှိရင်ကြာတော့အရင်ငယ်ကတည်းကအိမ်မှာမိလောင်ထားရှိရတဲ့အတွက်ကြမလို့မီးမကန်ရဘူးပေါ့အဲ့လိုမျိုးဆိုလို့ရှိရင်ဒီဟာနဲ့ပတ်သက်ပြောပြောရင်းပြောရင်းနဲ့ပြန်ပြီးတော့ပြောရင်ပြောရင်လည်းအရင်ငယ်ငယ်ကအတိတ်ကစိတ်ထင်ရတယ်ကိုပြန်ပြီးဖြေလျှော့ဖို့ပေါ့နော်ဒီဟာကကျတော့ကျွမ်းကျင်ပညာရှင်နဲ့ဆက်ပြီးဆွေးနွေးရမယ့်အပိုင်းပေါ့အဲ့တော့ဒီဟာတွေကဆိုလို့ရှိရင်သူအမြဲတမ်းအောင်ဆုံးမပြောထားရင်တော့တကယ်mental health professional မပါဘဲနဲ့လုံးလုံးမဖြစ်ဘူးဆိုပြီးသူပြောထားတယ်အမြဲတမ်းအဲ့တော့ဒီဟာကြီးကတော့လူကြီးတွေပေါ့အဲ့တော့လူကလေးတွေဆိုလို့ရှိရင်ရောပြောင်းလဲမှုရှိမလားဆိုတော့တစ်ချက်မေးချင်အောင်နော်အဲ့တော့ကျွန်မမေးကြည့်လိုက်တဲ့ခါကျတော့ဒီမှာကကလေးတွေကိုကလေးတွေရဲ့ trauma ကဆိုလို့ရှိရင်လူကြီးကိုကုသရနဲ့ကွာခြားနိုင်တယ်ဆိုပြီးပြောထားတယ်နော်အဲ့မှာဆိုရင် play therapy ရရှိမယ်လူကစားနည်းတွေနဲ့ရှိမယ်ပြီးကြတော့နောက်အဲ့ခုနက TLCBT ဆိုရင်နီလန်လေးရှိမယ် eye movement EMDR ရှိမယ်ပြန်ကြ family therapy ရှိရပေါ့အဲ့လိုမျိုးလေးပြောထားတယ်အဲ့တော့ကျမတို့ဒီ play therapy နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးကစားနည်းရရှိလဲဆိုတာထပ်ပြီးမေးကြည့်အောင်အဲ့တော့ဒီမှာဆိုရင်သူကဘယ်လိုမျိုးလေးသုံးလို့ရလဲဆိုတာကို၅ခုပြောပြပေးရเนาะဒီမှာအသေးစိတ်ဖိနှက်ကရှင်းလင်းချက်လေးဘယ်လိုလုပ်ရမလဲဆိုတာလေးပဲပြောပြထားတယ်ကြည့်ကွာသူပြောပြရှင်းပြထားတာနဲ့မလုံလောက်သူထပ်ပြီးမေးချင်တယ်ဆိုလို့ရှင်လဲထပ်ပြောမေးလို့ရသည်တခုချင်းစီကိုရှင်းပြပေးပါဆိုပြီးပြောလို့ရတယ်။အဲ့တော့ဒီအထက်ကကျတော့လုံးဝအရင်နည်းနည်းလက္ခဏာပြင်းထန်တဲ့သူတွေပေါ့အဲ့လိုလက္ခဏာအရင်လက်မပြင်းထန်ဘူးဒီတိုင်းပဲစိတ်အခြေအနေကိုဆွေးနွေးချင်တယ်ဒါမှမဟုတ်လို့ရှင်နဲ့ဟောကိုအနည်းနာမှရှိရဲ့အလုံးမှအဆင်မပြေတာဒါမှမဟုတ်လို့ရှင်နဲ့ဟောကိုရဲ့ချစ်သူနဲ့အဆင်မပြေတာပေါ့နော်အဲ့လိုမျိုးအကိစ္စတွေဆွေးနွေးချင်တယ်ဆိုလို့ရှင်ရောအရာလားဆိုတော့ကျမတို့ဆန်းချရအောင်အဲ့တော့ကျွန်မကအခုတငယ်ချင်းနဲ့ရံဖြစ်ထားရဲဆိုပြီးတော့သူ့ကိုဆွေးနွေးကြည့်မယ်
တော့တငယ်ချင်းနဲ့ရံဖြစ်ထားတယ်ပေါ့နော်သူနားမလည်ဘူးလို့ခံစားနေရတယ်နင်တန်ငါရဲ့ counselor ဆိုလို့ရှိရင်ဘယ်လိုမျိုး suggestion ပေးမလဲဆိုပြီးမေးထားလိုက်တယ်အော်ဒီမှာတငယ်ချင်းနဲ့ရံဖြစ်ထားတယ်ဆိုပြီးတငယ်အချင်းဆုံးတငယ်ချင်းနဲ့ရံဖြစ်ထားတယ်စိတ်ဆိုးနေဆိုရင်နောက်ကအချက်တွေကိုစဉ်းစားကြည့်ပါဆိုပြီးပြောရဲကိုကိုခယူဆိုင်ပါအရင်ဆုံးသူကလုံးဝ self care ကိုအရင်စားတာနော်ကိုအရင်စိတ်ညစ်နေတဲ့အတော့ကြောင့်မလို့စိတ်အေးရောမှသာဟိုကိစ္စတွေမှန်မှန်ကန်ကန်စဉ်းစားနိုင်မယ်ဆိုပြီးပြောထားတယ်အဲ့တော့ကြောင့်စိတ်ထိညစ်အေးချမ်းစေမယ့်အရာတွေလုပ်ပါဆိုပြီးပြောထားတယ်အဲ့တော့စိတ်ခံစားချက်တွေကို manage လုပ်နိုင်တဲ့ control လုပ်ပေးမယ်ပြီးလို့ရှိရင်အခြေအနေကိုပို့ပြီးရောတဲ့ထရောက်စွာ gain တွေအသင့်ပြင်ဆင်ပေးမယ်ဖြစ်တယ်ဆိုပြီးကိုယ့်ကိုစိတ်ညစ်အောင်ရင်ထားပါဆိုပြီးပြောလိုက်တယ်အဲ့တော့ exercise လုပ်တာပဲဖြစ်ဖြစ်ထားမှာမဟုတ်လို့ရှိရင်စာအုပ်ဖတ်တာဖြစ်ဖြစ်ဟိုအနီးအနားက nature ကကျတော့တစ်ပင်နေရှိတဲ့နေရာပေါ့နော်စိတ်ညစ်အေးချမ်းစေမယ့်နေရာကိုတွားတာဖြစ်ဖြစ်ဆိုပြီးပြောတယ်ပြီးလို့ရှိရင်ကြောင့်အခြေအနေကိုပြန်သုံးသပ်ခိုင်းတယ်သူဘာလို့ရံဖြစ်တာလဲဖြစ်တဲ့အကြောင်းအရာကိုနားလည်အောင်စူးစမ်းမယ်ပြီးစကားပြောတဲ့အခါမှာတငင်ချင်းကိုဖပြောချင်လဲဆိုတာကိုစဉ်းစားခိုင်းတယ်။ခုနကပြောခဲ့တဲ့ဟာနဲ့မတူဘဲနဲ့ငါဘယ်လိုမျိုးလဲပြောခဲ့လိုက်ရင်ဖဖြစ်မှာလဲဆိုတာမျိုးလည်းထပ်ပြီးတော့စဉ်းစားမယ်ပြီးရှင်းရှောက်ပါတော့ဘယ်လိုမျိုးဖြစ်ချင်လဲဆိုတာလေးစဉ်းစားခိုင်းတယ်နော်။ပြီးတငင်ချင်းစီကိုဆက်သွယ်ခိုင်းတယ်ဆက်သွယ်ပြောအေးစစ်စင်နေထိတ်တန့်ရင်ဆိုင်ခြင်းမပြုတ်ပဲနဲ့ကိုယ့်ရဲ့ခံစားချက်ကိုဖော်ပြပါဆိုပြီးပြောတယ်။အော်ဒီတတိယရယ်ဆိုတဲ့အကြောင်းပြီးလို့ရှင်ကြခင်မင်းရင်းနှီးမှုတတ်မှုထားရယ်ဆိုတဲ့အကြောင်းသူ့ကိုပြောပေးပါအစင်တင်ဖြစ်တဲ့အခါမှာစကားပြန်ပြောပါဆိုပြီးတော့လေပြောပါပေါ့နော်။ပြောကိုချင်းစာတန်းအောင်လေ့ကျင့်ပါတဲ့သူ့ရဲ့တငယ်ချင်းရဲ့အမျိုးနာလဲ့ပြီးတော့အချင်းတွေသူ့ဘက်ကနေပြီးတော့မြင်တတ်အောင်ကြည့်ကြည့်ပါတဲ့ဆိုပြဖာလို့ဒီလိုမျိုးခံစားနေအောင်နားလည်စေပြီးတော့အဲ့ဖုံးအခြေခံကိုရှာဖွေဖို့အတွက်အကူအညီပေးနိုင်ပါတယ်ဆိုပြီးပြောထားတယ်။ပြီးပြင်ပအကူအညီအယူပါအရင်ဆိုင်ရနေရဆိုလို့ရှိရင်ကျတော့သူတစ်ခါကောင်ဆယ်လာရတယ်ဒါမှမဟုတ်လို့ရှိရင်ကျတော့ဒီ therapist တွေနဲ့စကားပြောကြည့်ပါသူတို့ကနေပြီးတော့တန်ပို့ပြီးတော့ကောင်းတဲ့ပံ့ပိုးမှုတွေလမ်းညွှန်မှုတွေပေးနိုင်ပါတယ်ဆိုပြီးပြောပြထားတယ်နော်။စိတ်ကျမ်းမာရေးပိုင်းမှာလက္ခဏာပြင်းထန်တဲ့သူကနေစပြီးတော့နည်းနည်းဒီတငယ်ချင်းနဲ့ရံဖြစ်တဲ့အထီကိုဆွေးနွေးလို့ရမရဆိုတာကိုကျွန်တော်တို့ ChatGPT နဲ့စမ်းသပ်ကြည့်ထားတာပါဒီဟာနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲဆိုတာအထင်မြင်လေးတွေကိုလည်းအားလုံး comment မှာအတူတူဆွေးနွေးကြဖို့ဖိတ်ခေါ်ပါတယ်ရှင်အဆုံးထိကြည့်ရှုပေးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်